Las Vegas မြို့မှာဇန်နဝါရီလ၄ရက်နေ့ကပြုလုပ်ခဲ့တဲ့ CES Electronics နဲ့နည်းပညာပြပွဲမှာ Toyota ကားကုမ္ပဏီကလူလိုညင်ရင်နဲ့တူပါပြုလုပ်ထားတဲ့ concept car တစ်မျိုးကိုမိတ်ဆက်ပြသလိုက်ပါတယ်။ရင်မောင်းတဲ့ကားကနှွေးထွေးပြူငါတဲ့ဆက်ဆံရေးဖြစ်အောင် Connected Web ဆိုတဲ့သွင်ပြန်တစ်ခုကိုဒီကားကပြင်မယ်လို့ Toyota ကပြောပါတယ်။ကားအတွင်းမိုက်မှာသမယိုးကျအမဲရောင်တိုင်ကွက်ပေါင်မျိုးမဟုတ်ပဲ Digital နဲ့ပြထားတာကိုရင်မောင်းကမြင်တွေ့ရမှာပါ။ရှင်မောင်းရဲ့မျက်လုံးနဲ့အရေးအကြီးဆုံးဖြစ်တဲ့လမ်းပေါ်အာရုံစူးစိုက်မှုကိုကုထိပ်ပေးမဲ့ 3D လမ်းညွှန်မှုတွေကိုလည်းမျက်လုံးနဲ့တန်းတန်းမှမြင်တွေ့ရအောင်မှာဖြစ်ပါတယ်။ဒါရီမကသေးပဲဒိုင်ကွက်ပေါင်တဲ့ကားနယံတွေထိုင်ကုန်တွေပေါ်မှာလည်းလိုအပ်ရင်လိုအပ်သလိုအချက်လက်တွေကိုပြပေးထားမယ်လို့သိရပါတယ်။လူ့ညာရေးအတိုင်းဖန်တီးထားတဲ့စနစ်ကြောင့်ရှင်မောင်းအနေနဲ့အော်တိုနဲ့မန်နူရယ်ကြိုက်ရာကိုရွေးချယ်မှလှည့်နိုင်ပါတယ်။ကားရဲ့အပြင်ပိုင်းကအဖြူရောင်ဖြစ်ပြီး digital ရှေ့မီတွင်အပါအဝင် digital စာနဲ့အရုပ်တွေကိုပြသမှာဖြစ်တယ်လို့လည်း radar သတင်းမှဖော်ပြထားပါဗျာ။ကျွန်မရွှေရီဝင်းပါ။